တယ်ပြောမယ်ဆိုလို့ရှိရင်လူတိုင်းခံစားရတဲ့ခံစားချက်ကိုကိုကကြားရတဲ့လူမိုက်လုပ်ပြီးပြောလိုက်တာပါတယောက်မျက်နှာတယောက်မကြည့်ချင်အောင်စောက်တင်းပြောတာကကြတော့ personal လို့ခေါ်တဲ့ပါရိုက်ချင်စရာကောင်းတယ်ဘာမှမဖြစ်ဘူးတော့အခုလည်းအားပေးကြတယ်ဘာတခါမှလည်းရမ်းမဖြစ်ဘူးဘာတော့မှလည်းမပြောဘူးဒါပေမဲ့စဉ်းစားလိုက်တယ်ပေါ့နော်ငါအသက်ဒါ40ကျော်သွားပြီအဘွားကြီးကဘလောက်နေရမယ်မှမသိတော့အဲ့တော့မြုံစီမြုံစီနဲ့တော့ငါတေမသွားနိုင်ဘူးပြောချင်ရှိတာတွေပြောပြီးမှတေမယ်ဆိုပြီးတော့အဲ့လိုစွန့်စွန့်ဆဆနဲ့ပြောလိုက်တာပါညီမလေးကကြတော့အရှင်တို့ညီမအရင်လေးလိုလည်းဖြစ်နေရဲ့နောက်ပြီးတော့ကလေးကအရန်လေးလေးစားတတ်တယ်နောက်ပြီးတော့လေချစ်ဖို့ရန်ကောင်းတယ်ညီမလေးကအဲ့ဒါကြောင့်မလို့ဘလို့ပဲအလုံးမအားမအားသူ့ကိုရောက်အောင်အချိန်ပေးပြီးတော့လာတာပါကိုရီးယားကြားခဲ့ဘူးတော့မရှိတာလေမရှိတော့ယူမယ်ဆိုအံ့ဩရတော့ဘောအံ့ဩရအော်ဘယ်လိုပဲဖြစ်ဖြစ်ကိုညီမလေးအသူ့ကိုတကယ်ချစ်တဲ့လူရဲ့အဲလက်ထဲမှာဘဝတစ်ခုလုံးပျော်ပျော်ရွှင်ရွှင်ဖြတ်သန်းရတော့မယ်ဆိုတော့ဝမ်းသာတယ်ပီတိဖြစ်တယ်အဲ့လိုမျိုးပေါ့နော်အများတန်းလဲလေအဓိကကတော့ main ကလေးတယောက်ရဲ့အိမ်တော်ရေးမှာအမစိတ်ချမ်းသာပါစေစိတ်ချမ်းသာပါစေစိတ်ချမ်းသာပါစေဒါပဲဆုတောင်းနေတာဘာလို့လဲဆိုတော့ဒါအရေးကြီးဆုံးလို့ညီမလေးကိုလည်းဆုတောင်းပေးနေပါတယ်ဘဝမှာပတ်စံချမ်းသာလို့စိတ်ချမ်းသာတဲ့လူရှိတယ်။အိမ်တော်ဘက်ရဲ့ကျင်နာယူရမှုရလို့စိတ်ချမ်းသာတဲ့လူရှိတယ်။မဖောက်ပြန်တာကိုရလို့စိတ်ချမ်းသာမှုရှိတယ်။အဲ့လိုမျိုးပေါ့မိန်းကလေးတိုင်းရဲ့ရင်ထဲမှာလိုအပ်ချက်ကိုစီရှိကြတယ်။အဓိကကအဲ့ဒီမိန်းကလေးတယောက်ရဲ့လိုအပ်ချက်ရင်ထဲကလိုအပ်ချက်ပြည့်စုံသွားဖို့ကအဓိကပါပဲ။ဒါမိန်းကလေးတယောက်အိမ်တော်ပြုတာထီထူရတယ်လို့ပဲ။အဲ့ဒါကြောင့်ညီမလေးစိတ်ချမ်းသာပါစေပဲမြဲတဲ့ဆုတောင်းပေးတာပါ။အောင်လေးနဲ့ညီမလေးနဲ့ရတပ်ပံယူမိကြအူအောင်မင်းအောင်ပေါင်းနိုင်ကြပါစေအထူးအဖြစ်ကျမရဲ့ညီမလေးခုနပြောသလိုစိတ်ချမ်းသာပါစေစိတ်ချမ်းသာပါစေစိတ်ချမ်းသာပါစေဖြစ်ပါရှင်ဟုတ်ပါရှင်ဒီနေ့ကပါတယ်ဒီနေ့ရှင်အကုန်လုံးအားရစီလို့ရတာဒီကိုမိုက်ကိုပြည့်ရတယ်နားတယ်ပြောတော့ဗောကိုရီးယားဒီလိုကြမှာတွေ့ရတာလေတယောက်နဲ့တယောက်ကစုံဖို့မလွယ်ချဘူးသူ့လုံကိုလုံနေတယ်နေဒီလိုကြမှာတွေ့ရအကုန်လိုက်နှုတ်ဆက်လူတော့မရှိဘူးအဲတင်းစုံတဲ့လူတွေဆိုရင်မနှုတ်ဆက်နိုင်တော့ဘူးနောက်သွားကြရလေအမအလိုကိစ္စလေးကလည်းရှိတော့အကုန်လုံးတွေ့တဲ့လူတွေအကုန်လိုက်နှုတ်ဆက်ပြီးပြန်လာတော့ဆူလို့ဆူတော့ညီမတန်းဆူတော့ညီမတန်းဆဲအချင်းထွက်တာလေးကဆူရတော်များလဲနေတာဒါကကြတော့မလေးရဲ့ပြောမယ်ဆိုရင်ခေတ္တကာလချိန်နေရဲ့နောက်ပြီးတော့ပိဋကတ်ရဲ့အားပေးမှုပေါ့နော်မြမတန်ဆိုတဲ့အမှုပညာကကြတော့ဖန်တီးရတာခက်ခဲတယ်အချင်းတစ်ပုတ်အတိတ်ရင်းရင်လည်းခက်ခဲတယ်စုံရင်လည်းခက်ခဲတယ်အတန်သွင်းရင်လည်းခက်ခဲတယ်အဲ့ဒီခါကျတော့အဲ့လိုခက်ခဲတဲ့အမှုပညာတစ်ခုကိုပိဋကတ်ရဲ့လိုအပ်ချက်ကဥမာရိုးရိုးတန်းတန်းအေးအေးဟိုဘယ်လိုမှလည်းနည်းနည်းမြူးမြူးကြွကြွလေးတွေပဲပိဋကတ်လိုအပ်နေတဲ့အချိန်မှာအားလုံးအချင်းနေချင်းခါကိုကြည့်ပြီးတော့ဖန်တီးနေကြတယ်လို့အမတော့ထင်ပါတယ်။အမကဟိုလိုင်းပေါ်မှာဆက်နေရတော့မနိုင်ရှင်ပေါ့ရှင်ရတယ်ခုစဒီလိုပါလေအဲ့ဒါလေလူတိုင်းလူတိုင်းပါလေအမဒါအမတယောက်တည်းမဟုတ်ဘူးလူတိုင်းလူတိုင်းလူတိုင်းပါအားလုံးကအဲ့လိုမျိုးကိုယ်ဘဝမှာမလိုအပ်တဲ့မတွေ့သင့်တဲ့မရှိသင့်တဲ့လူပုဂ္ဂိုလ်မျိုးတွေနဲ့လူတိုင်းတွေ့ခဲ့ကြပါတယ်။ဒါကြောင့်မလို့လေဒါအမတင်လိုက်တဲ့ဒီမှာအလုံးကခံစားချက်တွေညီကုန်ကြတာပေါ့နော်။အဲဒါတပြောမဲ့ဆိုလို့ရှိရင်လူတိုင်းခံစားရတဲ့ခံစားချက်ကိုကိုကကြားရတဲ့လူမိုက်လုပ်ပြီးပြောလိုက်တာပါ။ဒီလူနည်းနည်းလေးကြားထဲမှာတယောက်မျက်နှာတယောက်မကြည့်ချင်အောင်စောက်တင်းပြောတာကကြတော့ personal လို့ခေါ်တဲ့ပါရိုက်ချင်စရာကောင်းတယ်ဘာမှမဖြစ်ဘူးတော့အခုလည်းအားပေးကြတယ်ဘာတခါမှလည်းရမ်းမဖြစ်ဘူးဘာတော့မှလည်းမပြောဘူးဒါပေမဲ့စဉ်းစားလိုက်တယ်ပေါ့နော်ငါအသက်ဒါ40ကျော်သွားပြီဘဝကြီးကဘလောက်နေရမယ်မှမသိတော့အဲ့တော့မြုံစီမြုံစီနဲ့တော့ငါတေမသွားနိုင်ဘူးပြောချင်ရှိတာတွေပြောပြီးမှတေမယ်ဆိုပြီးတော့အဲ့လိုစွန့်စွန့်ဆဆနဲ့ပြောလိုက်တာပါဟုတ်ပါဘူးခင်ဗျာတို့ဖြစ်တယ်ပြောလို့ရတယ်ဘယ်တော့မှဒါနမလေးတို့ဆိုတည်တယ်အမှုပညာလောကလူတွေလည်းတည်တယ်အဲ့တော့အမဘယ်တော့မှဘယ်သူနဲ့မှရမ်းမဖြစ်ဘူးဘယ်သူနဲ့မှပဲအမှုပညာရှင်နဲ့မှလိုင်းမော်တင်ပြီးတော့ပဲဖြစ်ဖြစ်အပြင်မှာပဲဖြစ်ဖြစ်စကားမများဘူးအမှုပညာတက်တန်း23နှစ်ရှိပြီဒါပေမဲ့တော်တော်ခံရခက်တဲ့အကြောင်းအရာလေးတွေရင်ထဲမှာများလာတဲ့အခါကျအိုးဘာညာလုံးတော့ပွင့်ထွက်သွားလူစွာဟိုညိုသိထားတာများလာလေတခုခုတော့ငါပြောလိုက်မယ်ပေါ့ပြောလိုက်တဲ့အချိန်ကျတော့ကိုပြောလိုက်တဲ့အကြောင်းအရာကြီးကလူတိုင်းအားလုံးရဲ့ယင်ထဲကအကြောင်းအရာနဲ့သွားပြီးတော့ကိုကြည့်နေသွားဖြစ်တာနေလားအဲ့တော့အော်ပြောတာပေါ့ဘာလို့လဲသူအားလုံးကိုစားငါလူမိုက်လောက်ရတယ်ပေါ့မရှိဘူးလို့အားမစဲဘူးလို့များ
ပါချင်းဘာမှမပြောဘူးလားအဒီတစ်ခါပဲအနောက်ဆုံးရင်မဖြစ်တော့ဘူးလို့ငါစွာမရတော့လို့ပေါ့နောက်ပြောလိုက်ရတော့စိတ်ကမလို့ဟုတ်ပါတော့ဟုတ်ပါတယ်လေသူကြီးကနောက်တစ်ခါပါလဲဆိုတော့လေအာရံမဖြစ်ချင်ဘူးရံမဖြစ်တတ်ဘူးအော်လူလူချင်းလဲမျက်နှာချင်းဆိုင်ရံဖြစ်ဖို့မစိတ်မပေါဘူးအဲ့လိုနောက်တစ်ခုကလဲလေအဲ့လိုဘယ်သူရဲ့ဘယ်ဝါရဲ့လို့လဲလိုင်းမော်တင်ပြီးတော့အဲ့လိုမျိုးမပြောချင်ဘူးပြောလဲမပြောတတ်ဘူးပြောလဲမပြောခဲ့ဘူးဒါပေမဲ့လူတိုင်းလူတိုင်းရဲ့ခံစားချက်တွေကတစ်ခါတလေမှဘာမှမပြောလို့ရှိရင်အော်လက်တီးဘုံကနောက်ကိုရလက်တီးဘုံလေးတွေကတစ်ခါတစ်ချက်ချက်ကြာထပ်ထပ်ပြီးထောင်လာတယ်အဲ့ခါကျတော့အော်အရင်ငိန်ခံတတ်တဲ့အစားထဲမှာမပါတော့ဘူးဆိုတာကိုတော့သိစေချင်လို့ပြောလိုက်တာဒါပေမဲ့ကျင့်တဲ့လေပိတ်သက်တော်တော်များများကြီးခံစားချက်နဲ့တိုက်ဆိုင်ပါနောက်ဆိုလဲအဲ့လိုပေါ့ခံစားချက်နဲ့တိုက်ဆိုင်မဲ့အရာလေးတွေကိုလူမိုက်လုပ်ပြီးပြောပေးပါမယ်ဟုတ်ကဲ့ပါဒါဆိုတော့ဒီမှာလေးဖက်စီလောင်းနဲ့ဗီဒီယိုလေးမှာအားပေးတဲ့အားပေးခဲ့တာကိုလည်းပြောပေးပါမယ်အဲဒီမောင်လေးနဲ့ညီမလေးကိုလည်းခုနဆူတောင်းပေးသလိုပါပဲစိတ်ချမ်းသာကြပါစေကိုကျမ်းမာကြပါစေအာဒီမီယာမောင်နှမတွေအားလုံးလည်းစိတ်ချမ်းသာကိုကျမ်းမာကြပါစေဒါမှမပြောမယ်ဆိုရင်မမွေးလာလေးလည်းရောက်လာပြီဆိုတဲ့ခါကြတော့လေဒါပြောမယ်ဆိုရင်ကိုယ့်ရဲ့ညီကိုမောင်နှမတွေကိုစိတ်ချမ်းသာနေတကယ်စိတ်ရင်းနဲ့ဆူတောင်းပေးတာပါဒီမီယာညီကိုမောင်နှမတွေလည်းဘေးရန်ရဲ့ကင်းကြပါစေစိတ်ချမ်းသာကိုကျမ်းမာကြပါစေနောက်ပြော့ခုနကတိလိုက်တဲ့ဟာလေးမှာခံစားချက်ဒီလိုအားပေးကြတဲ့မိသားစုတွေလည်းအဲ့လိုလူတွေနဲ့ကင်းဝေးကြပါစေရှင်ကျွန်မလည်းကင်းဝေးချင်ပါတယ်